အပြင်ပြောင်းလဲမှုကတင့်အတွင်ပြောင်းလဲမှုကနေလိုက်လာတာဖြစ်တယ်အသင်အပြင်မှာပဲပြောင်းလဲဖို့ရံတော့မကြိုးစားပါနဲ့ကျမတို့နှလုံးသားအသက်ဖြစ်ဖို့ရံတော့ကြိုးစားပါယုံကြည်ခြင်းအသက်ထဲမှာရှောက်လန်းတဲ့သူဖြစ်ပါစေတင်လဲမယ်မိုးကောင်းငင်ကိုကြည်ပြီးတော့ကျဲတွေကိုရည်တွဲမယ်အချိန်ရောက်လာပြီဖြစ်တယ်ဖျားသခင်တင့်ကိုပေးတဲ့ယူပါယုံတွေကိုစတင်ကြည့်ပြီးတော့ဒါရီဟာငါအတွက်ဖြစ်တယ
မျိုးစေးလို့ပြောတဲ့အခါမှာကျမတို့ရဲ့အထေးထဲမှာဘုရားထည့်ပေးထားတဲ့အရာတွေရှိတယ်။ကျမတို့ထဲမှာဘုရားထည့်ပေးထားတဲ့အရာတွေဟာမျိုးစေးဆိုတဲ့ပုံပန်းတဲ့နေလာတယ်။ဘုရားသခင်ကကျမတို့ကိုဖန်ဆင်းထားတဲ့အခါမှာအလားလာအများကြီးရှိတဲ့သူအနေနဲ့ဖန်ဆင်းထားတာဖြစ်တယ်။ကျမတို့ကိုကျမတို့ကြည့်မယ်ဆိုရင်တော့စိတ်တကြစရာပေါ့။အာမျိုးစေးလေးလို့ပဲ။တေးသေးလေး မဖြစ်နိုင်မဲ့အလားလာမရှိဘူး။ဒီလိုမျိုးမျက်စိနဲ့ကြည့်ပါနဲ့။သူ့ရဲ့အထဲမှာရှိတဲ့အသက်ကိုကြည့်ပါ။သင်ရဲ့အထဲမှာရှိရဲ့ယေရှုခရစ်တော်ရဲ့အသက်ကိုကြည့်ပါ။အဲ့ဒီအသက်ကြောင့်မလို့သင်ဟာမြောက်များစွာသောအရာတွေဖြစ်ပွားလာအောင်မှာဖြစ်။ဖခင်ရဲ့မျိုးစေ့ဟာသင်ရဲ့အထဲထဲမှာတည်နေတယ်။သင်ကိုယ်သင်ကြည့်ရခါတာမန်လို့မမြင်ပါနဲ့။သင်ရဲ့အထဲထဲမှာ မျိုးစေ့ရှိရဲ့အဲ့ဒီမျိုးစေ့ကတခုပဲဖြစ်လာမှာမဟုတ်ဘူးသင်ရဲ့မျိုးစေ့ကများစွာသောအရာတွေဖြစ်လာမယ်ဖခင်ရဲ့တူတဲ့မျိုးစေ့ကဖခင်နဲ့တူတဲ့အရာတွေပဲဖြစ်လာမယ်ဖခင်ရဲ့မျိုးစေ့သင်ရဲ့အထဲထဲမှာရှိနေတာဖြစ်တဲ့အတွက်ကြောင့်သင်ဟာမပျက်စီးနိုင်ဘူးဖြစ်တယ်ကျမတို့ဟာအာဗြဟံရဲ့မျိုးစေ့တွေဖြစ်တဲ့ကြောင့်အာဗြဟံခံစားရတဲ့ကောင်းကြီးမင်္ဂလာတွေကျမတို့
အရာနဲ့နှိုင်းထားတာဖြစ်တယ်။ကျွန်တော်တို့အထက်မှာအလားအလာတွေအများကြီးရှိရယ်။ကျေလိုပဲတိုးပွားမဲ့အလားအလာတွေရှိရယ်။ဘယ်မျိုးစိတ်မဆိုသူ့အထက်မှာအလားအလာအများကြီးရှိပေမဲ့သူဟာဒီတိုင်းထားရင်ဘာမှမဖြစ်လာဘူး။မျိုးစိတ်ကိုသင်ဟာဘူးထဲမှာထည့်ထားမယ်ဆိုရင်နှစ်နှစ်ကြာရင်လဲအဲ့ဒီမျိုးစိတ်ကဒီဘူးထဲမှာရှိနေဦးမှာပဲ။အဲ့ဒီဘူးကအဲ့ဒီအဲ့ဒီဘူးထဲမှာရှိမျိုးစိတ်ကအသက်ရှိလားလို့မေးမယ်ဆိုရင်ကျွန်မကမေးမယ်ဆိုရင်ရှိရဲ့။အဲ့မျိုးအဲ့ဒီဘူးထဲရှိရဲ့မျိုးစိတ်ကအသက်ရှိရဲ့။ဒါပေမဲ့သူဟာသူနေလို့မရအောင်။အဲ့ဒီမျိုးစိတ်ဟာမြေထဲမှာထည့်ပြီးတော့စိုက်လိုက်မှရတယ်။မြေထဲကိုမထည့်ဘူးဆိုရင်ဒီမျိုးစိတ်ဟာဘာအတီးမှမယူလာပေး။အဲဒီလိုပဲကျမတို့ကိုဘုရားသခင်မျိုးစစ်အနေနဲ့ဖန်ဆင်းထားတယ်အမေကျမတို့ဟာစိုက်ပျိုးခြင်းခံမှုရန်အတွက်လို့ရတယ်မျိုးစစ်မကျဲဘဲနဲ့သင်ဘယ်တော့မှရိတ်လို့မရဒါပေမဲ့မျိုးစစ်မြေထဲကိုမရောက်ဘဲနဲ့အပင်ပေါက်လာတယ်ဆိုတော့ဘယ်တော့မှမရှိသူ့အထဲမှာဟုတ်တယ်အသက်ရှိရယ်ဟုတ်တယ်သူ့အထဲမှာတိုးပွားနိုင်တဲ့အလားအလာအပြည့်ရှိတာမှန်တယ်ဒါပေမဲ့မျိုးစစ်ကမြေထဲကိုမရောက်မချင်းသူကဘာမှအကျိုးမထုတ်လုပ်ပေးနိုင်ဘူးဖြစ်တယ်တယ်ဘဝတတိုင်းမှာကိုဘာကိုလိုချင်လဲကိုဘာကိုမြင်ချင်လဲအဲ့ဒီရအတွက် music ခြေတက်ဖို့ရန်အတွက်လိုတယ်ဝိညာဉ်ရမှာသင်ကြီးထွားခြင်းနဲ့ဝိညာဉ်ရမှာဖယားတကင်ဘိတ်သိတာကိုလိုချင်တယ်ဒါဆိုတဲ့ music ခြေရမယ်ဆူတောင်းခြင်းမှာသင် music ခြေဖို့လိုတယ်ဘိတ်သိခြင်းပို့လိုချင်တယ်ဒါပေမဲ့သင်ဟာဆူတောင်းခြင်းမှာ music မခြေဘူးအစာရှောင်ခြင်းမှာ music မခြေဘူးဖယားနဲ့ဆက်ကတ်ခြင်းမှာ music မခြေဘူးဖယားစကားနားထောင်ခြင်းမှာ music မခြေဘူးဆိုရင်ဒီမျိုးစိချဲချင်းအပြင်ပေါက်လာမဲ့ဗိတ်သိမ့်ခြင်းတွေမျိုးစိချဲချင်းအပြင်ရလာမဲ့တိုးပွားခြင်းတွေတိုးပွားခြင်းကတော့အလွန်များနင်းနေလေးပဲတိုးပွားမှာမဟုတ်မျိုးစိကအပြင်ပေါက်လာပြီးဟဲ့ဆိုလို့ရှိရင်တော့အများကြီးခက်မှန်းလို့မရတော့တဲ့အထိများပြားတဲ့အရာတွေရောက်လာဒါပေမဲ့ကိုယ့်ဘက်ကနေတော့အရင်ဥဆုံးမျိုးစိချဲရတယ်ချဲလိုက်ပြီးဆိုရင်တင်ပေါ်တယ်မှာခက်မှန်းလို့မရတဲ့ဖရားရဲ့အသုံးပြုခြင်းတွေရောက်လာမှာဖြစ်ဒါဆိုတော့ခုဖယားတခင်ဘဝမှာအလုံးလုံးလာဖို့ရန်အတွက်ငါအแทးမှာအလားလာရှိပြီးသားဖြစ်တယ်ဆိုတော့ငါသိတယ်ငါအแทးမှာအသက်ရှိရယ်အဲ့ဒီအသက်ကဘာမဆို create လုပ်နိုင်ဒါပေမဲ့ငါအဲ့ဒီမျိုးစေ့ကိုကျဲဖို့ရန်အတွက်လိုတယ်အဲ့ဒီမျိုးစေ့ကိုငါမကျဲမချင်းငါဘာမှပြန်ရိတ်ရမှာမဟုတ်ဘူးဆိုတာသင်သိပါ